စစ်မဖြစ်အောင်ဓာစီဖို့အတွက်အီရန်စစ်တပ်ထိတ်တန့်တက်မှုဖူမူဂျီကာဆမ်ဆူလီမာနီကိုအမေရိကန်ဘက်ကတုတ်တင်ရှင်းလင်းခဲ့ရခြင်းဖြစ်တယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကပြောဆိုလိုက်ပါတယ်။အမေရိကန်တို့ရဲ့ဒီတိုက်ခိုက်မှုဟာစစ်ပွဲတစ်ခုကိုစတင်လိုက်တာမဟုတ်ပဲစစ်မဖြစ်အောင်ဓာစီနိုင်ရေးအတွက်သာရည်ရွယ်ခြင်းဖြစ်တယ်လို့ထရန့်ကပြောပါတယ်။အခုလိုအမေရိကန်ဘက်ကအီရန်ဗိုလ်ချုပ်ကြီးဆူလီမာနီကိုတုတ်တင်ခဲ့ပြီးနောက်အီရန်နဲ့အမေရိကန်အကြားတင်းမာမှုတွေမြင့်တက်လာခဲ့ပြီးအခုကိစ္စအတွက်ပြန်လဲလက်တုပ်ပြန်သွားမယ်လို့အီရန်ဘက်ကကြုံဝါလာပါတယ်။ဒီအတွက်ကြောင့်လဲကြိုတင်ကာကွယ်မှုဖြစ်အရှိလေပိုင်းဒေသကိုနောက်ထပ်တပ်ဖွဲ့ဝင်အင်အား3000ဆေးလွတ်သွားမယ်လို့အမေရိကန်ကပြောပါတယ်။အမေရိကန်ရဲ့တိုက်ခိုက်မှုကြောင့်သေဆုံးသွားတဲ့အီရန်ဗိုလ်ချုပ်ကြီးဆူလီမာနီဟာအီရန်နိုင်ငံရဲ့စစ်တပ်မှအရေးအပါဆုံးပုဂ္ဂိုလ်ကြီးတစ်ဦးဖြစ်ကြောင်းလဲသိရပါတယ်။